ရခိုင်ပြည်နယ်ရဲ့ခရီးသွားလုပ်ငန်းကျဆင်းနေတာကြောင့်နိုင်ငံခြားခရီးသွားတွေဝင်ရောက်လာနိုင်ရေးအတွက်ငပလီကင်းကျေဟိုတယ်စုံစီမံကိန်းကိုအစိုးရအနေနဲ့ခေါ်ဆောင်တဲ့နေရာမှာဒေသခံတွေရဲ့သဘောထားကိုရယူပြီးမှသာလုပ်ငန်းသစ်တွေကိုအရှေ့ရှားသင့်ကြောင်းငါးဖန်လုပ်ငန်းရှင်တွေကပြောပါတယ်လက်ရှိမှာတော့ဟိုတယ်စုံစီမံကိန်းနဲ့ကင်းချေသားရလှပရေးတွေကိုအကောင့်ထေပေါ်ဆောင်ရွက်နေတဲ့အတွက်ရေလုံငယ်လုတ်ကင်နေရတဲ့ကြိတ်တော်ကြိယောက်သားတွေဟာပင်လယ်ကင်းချေကိုငါးလုံငယ်အတွင်းအသုံးပြုခွင့်ရရှိဖို့အခက်အခဲရှိနေကြတာဖြစ်ပါတယ်ကျွန်တော်ကျော်မှာရခိုင်လုံးတော်တော်များများကရေလုံငယ်နဲ့ပဲရပ်တည်နေရတာဖြစ်တဲ့အတွက်အခြားလုံငယ်ကိုပြောင်းဖို့ကျွန်တော်တို့မှာလယ်တို့တောင်တို့ဥယျာဉ်တို့ဆိုတာကျွန်တော်တို့မှာမရှိပါဘူးကျွန်တော်တို့ကဒါသဘာဝပေးထားတဲ့ကျွန်တော်တို့ပင်လယ်ကမ်းခြေပင်လယ်ကြီးကိုပဲဒါကျွန်တော်တို့ကပြီခိုပြီးတော့မှကျွန်တော်တို့အသက်ဝင်းမွေးကြောင်ကြောင်ပြုရတဲ့လုပ်ငန်းဖြစ်တဲ့အတွက်တခုတည်းသောကျွန်တော်တို့ထမင်းကျွေးနေတာတော့ပင်လယ်ကြီးဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကပင်လယ်မလို့ရဘူးပင်လယ်မစင်းရဘူးပင်လယ်မထွက်ရဘူးပင်လယ်ကမ်းခြေမှာအလုပ်မလုပ်ရဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ဘဝတွေကအကျိုးပဲပြည့်စည်သေဆုံးသွားမယ့်အနေအထားဖြစ်တဲ့အတွက်ဒါဒီလိုမျိုးပုတ်တက်တာမျိုးဒီလိုမျိုးထိခိုက်တာမျိုးမဖြစ်ရလေအောင်တော့ဒါကျွန်တော်တို့အဖက်ဖက်ကဒါစဉ်းစားဖို့လိုပါဖြစ်ပါတယ်ဒါအပြင်ဟိုတယ်လုပ်ငန်းလုပ်ကိုင်မဲ့လုပ်ငန်းရှင်တွေအနေနဲ့လည်းနှုတ်နှစ်ဘက်ထိခိုက်နေတာမျိုးတွေမရှိစေဖို့အတွက်လုပ်ငန်းမစတင်ခင်မှာဒေသခံတွေရဲ့သဘောထားတွေကိုလာရောက်လည်လာမှုတွေပြုလုပ်ဖို့လိုအပ်ကြောင်းဦးတန်းနိုင်ဦးကပြောပါတယ်ကျွန်တော်တို့ခြေတော်ရက်ွက်သည်ပင်လယ်ကမ်းခြေကိုအဓိကထားပြီးတော့လုပ်တဲ့ခြေလုံးကရက်ွက်ကြီးတစ်ခုဖြစ်ပါတယ်အဲ့ခြေလုံးကရက်ွက်ကြီးတစ်ခုဖြစ်တဲ့အတွက်ကျွန်တော်တို့ကြောင့်မှစောက်ကြမဲ့ဟိုတယ်လုပ်ငန်းတွေသည်ကျွန်တော်တို့ဒေသခံနေရဲ့လုပ်ငန်းတွေနဲ့ပို့တိုင်မှုရှိမရှိကျွန်တော်တို့ဒေသခံတွေရဲ့သဘောထားကိုစစ်စစ်မေးမြန်းမှုတော့လုံမဲလို့ကျွန်တော်ထင်ပါတယ်အဲအကြောင်းမျိုးမျိုးကြောင့်ဒါလုပ်ငန်းတွေရင်းနှီးပြီးကမှကျွန်တော်တို့လည်းအဆင်မပြေလို့ဟိုကျွန်တော်တို့လုပ်ငန်းတွေဟိုဖယ်ခွာပေးရတာမျိုးဟိုတယ်လုပ်ငန်းတွေရပ်ဆိုင်လိုက်ရတာမျိုးဖြစ်လို့ရှိရင်ဒါနှစ်ဦးနှစ်ဖက်စလုံးအတွက်ဒါအင်ပီတန်နစ်နာပါလေကြိတ်တော့ကြည့်ရောအပြင်ငပလီကင်းကြီးတခြားမှရှိတဲ့ကြည့်ရော်တွေဟာပင်နေပြင်ငါးဖက်လုပ်ငန်းတစ်ခုတည်းကိုသာအဓိကလုတ်ကင်နေကြတာဖြစ်ပြီးအခုအခါမှာတော့ဖင်စီရရှိတဲ့ငါးတွေကိုပင်လေကင်းကြီးမှာအရှောင်းလင်းခွင့်မရတော့တဲ့အတွက်အခက်အခဲဖြစ်နေကြတာဖြစ်ပါတယ်ခင်ဗျာ